2029ခုနှစ်ဩဂုတ်လကားပြင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။သတင်းတွေကတော့နိုင်ငံရေးသိပ္ပံအကြောင်းကိုပြည်ဆိုင်ရာပြည်နယ်အိမ်မှပထမအကြိမ်ဖွင့်လှစ်တဲ့သတင်း နေ့စချုံသွားတဲ့နောက်လေးမိသားစုနှစ်စုကိုနေ့စီမချပရိုက်တာဖွဲ့မှလာရောက်ကူညီပေးတဲ့သတင်း မကန်ရွာခန့်သူမိတွေ့ချင်းပြန်လည်မှာမနိုင်မပြေထင်ရပြင်းထန်စွာရရှိတဲ့တဲ့တင်နိုင်ငံရေးသိပ္ပံအကြောင်းကိုပြည်ဆက်လာပြည်နယ်လေးမှာပထမအကြိမ်ဖွင့်လှစ်တဲ့တဲ့တင်ကိုယခုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပလောင်ပြည်နယ်လူမျိုးရေးတအုပ်ရဲ့မဆက်ငါးလကြာနိုင်ငံရေးသိပ္ပံအကြောင်းပထမအကြိမ်ဖွင့်လှစ်ရတဲ့အတွက်ចောင်းဖွင့်ပွဲကိုအဂိုလာတရရက်နေ့နနက်ပိုင်းက10:00မိနစ်ထိန်းချုပ
အထွေထွေအတွင်းရင်မူဘုံမှုချုပ်တာဖုံချုပ်တွေ့ဖက်အထွေထွေအတွင်းရင်မူတင်ဘုံမှုကြီးတောင်တမောင်အချုပ်ရင်မူဘုံမှုကြီးတာကိုကြတော့မှတယောက်အမစကားပြောကြခဲ့ပါတယ်။ကျောင်းဖွင့်ရတဲ့ဤရဲ့ချက်မှာပြည်ဆက်လာတင်လေးဖွဲ့စည်းအတွင်းနိုင်ငံရေးကဏ္ဍအချုပ်ရေးကဏ္ဍနဲ့လုပ်ငန်းဆိုင်ရာဌာနတွေမှာဥဆောင်နိုင်သူတွေပေါ်ပေါက်လာစေရန်ဖြစ်တယ်။ကျောင်းချိန်ကာလမှာနှစ်နှစ်ခန့်ကြာမှဖြစ်ပြီးစမတာ၃ခုခွဲပြီးတင်ကြားသွားမည်။တစမတာလျင်ရှစ်လခန့်ကြာမှဖြစ်ပြီးစမတာတစ်ခုပြီးတိုင်းပေပါရီဆက်တစ်ဆောင်ရေးရမည်။စုစုပေါင်းဘာသာရပ်43ခုတင်ကြားပေးသွားမှဖြစ်ပြီးဘာသာရပ်တစ်ခုပြီးတိုင်းအဆိုင်မန့်တစ်ဆောင်စီရေးကြရမည်။ထိုဘာသာရပ်တွေမှာ personal scale management ဆိုင်ရာဘာသာရပ်အပြင်အခြေခံနိုင်ငံရေးလူ့အခွင့်အရေးနဲ့ပထဝီနိုင်ငံရေးစီးပွားရေးဆိုင်ရာနိုင်ငံရေးဘာသာရပ်တွေကိုတင်ကြားပေးသွားမည်။ကျောင်းသူကျောင်းသား35ဦးတက်ရောက်ပြီးသင်တန်းသူ20ဦးသင်တန်းသား15ဦးရှိပါတယ်။နိုင်ငံရေးအတွေးခေါ်တွေပုံပုံမြင့်တင်နိုင်စေရန်နဲ့နိုင်ငံရေးနိလန့်ဖြစ်တာအပြင်းရဲ့အတွင်းမိဘပြည်သူတွေကိုကောက်ကွယ်နိုင်ရန်အတွက်တက်ရောက်ရတာဖြစ်ကြောင်းကျောင်းသူတို့ကဆိုပါတယ်။ PS Celebrity နဲ့ဖွင့်လှစ်တဲ့တင်တဲ့အကြောင်းအများပြားရှိခဲ့ပေမယ့်နိုင်ငံရေးသိပ္ပံကျောင်းမှာပထမဆုံးအချိန်ဖြစ်ပြီးဒုတိယအချိန်ဆက်လက်ဖွင့်သွားနိုင်ဖို့လည်းရည်မှန်းထားပါတယ်။ဆက်လက်ပြီးနေဆုံးသွားတဲ့အနာလေးမိသားစုစုကိုနေစီမချပရိုက်တာဖွင့်မှာလည်းအကူအညီပေးတဲ့တဲ့ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။တန်းသမလို့တမဟာ၃စီရီတာမန်သုံးမျိုးနဲ့နာအောင်အုပ်စုနာအိုလေးချေးရွာကနေဆုံရှုံသွားတဲ့မိသားစုနှစ်စုကိုဒီဘောနေစီမချပရိုက်တာဖွဲ့မှယနေ့လာရောက်ကူညီခဲ့ပါတယ်။ထိုမိသားစုနှစ်စုမှာတာအိုက်ကြမိသားစုနဲ့တာအိုက်ပူမိသားစုတို့ဖြစ်ဖြစ်ပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့မှာ၎င်းတို့နေအိမ်မိလောင်ပြန်ချသွားခဲ့ပါတယ်။စပါး95တင်စံကတစည်းနဲ့အိမ်ထဲရှိပစ္စည်းတွေအားလုံးမိလောင်ဆုံရှုံခဲ့ပြီးစောင့်ဝင်နေရခက်ခဲခဲ့ပါတယ်။ထိုမိသားစုနှစ်စုအတွက်နေစီမချပရိုက်တာဖွဲ့ကဆောင်ချင်အောင်အဝတ်ထည်နဲ့တခြားအိမ်တွင်တုံးနဲ့မိဖို့ကြောင့်တုံးပစ္စည်းတွေကိုကူညီပေးခဲ့ပါတယ်။ရတူရတာတွေစုပေါင်းပြီးတက်နိုင်တဲ့လောက်ကူညီပေးခဲ့ပေမဲ့၎င်းတို့စားတော့ရန်စံအခက်ခဲဆက်ရှိနေသေးတယ်လို့မိသားစုနှစ်စုကိုကူညီပေးနေတဲ့ရခိုင်သူကဆိုပါတယ်။မကန်ရခိုင်သူမိသူချင်းအပြန်နှံ့မှာအနှစ်မပြေတရားပြင်းထန်စွာရရှိတဲ့တဲ့ရင်ကိုနောက်ဆုံးတစ်ပုတ်အနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်။တားသမီးတို့တမဟာတိစီရီတာမူဆယ်မျိုးနဲ့နောက်ကန်အုပ်စုမန်ကန်ချေးရခိုင်မျိုးသားသူအော်ဂိုလာတရရင်တွေကမိသွေးချင်းကနေပြန်လာတဲ့လမ်းမှာမိုင်းနစ်မိပြီးတန်ရအပြင်းထန်ရရှိခဲ့ကြောင်းသိရပါတယ်။မိုင်းစတန်ရရရှိခဲ့သူဟာအသက်52နှစ်အရွယ်တာအိုက်အောင်စုသူဖြစ်ပြီးရခိုင်ရွာဟောင်းမှာမိသွေးဖုတ်ပြီးအိမ်ပြန်လာတဲ့တော်လန်းတနီယာမှာမိုင်းနစ်မိယာကနေပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ပောက်ကွဲမှုကြောင့်၎င်းရဲ့ခြေတော်နှစ်ဖက်လုံးအသားစပွင့်ထွက်ပေါက်ပြဲတန်ရရခဲ့ပြီးတရာဖြူစင်လူမှုကွန်ရက်ရဲ့အသင်းရဲ့ကွန်ရက်ပို့ဆောင်ပေးမှုကြောင့်လာချိုစေယုံမှာတွားရောက်စီကူတာလျက်ရှိပါတယ်။ထိုမိုင်းသည်လလုံးမိုင်းလို့ယူဆရပြီး KIA, MNDAA, တောင်းတမရုံမြမစစ်တပ်နဲ့၎င်းရဲ့လောက်ခံပြည်သူစစ်အဖွဲ့တွေကလှုပ်ရှားသွားလာနေတာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားတဲ့တင်ရတော့ဒီလပါပဲ။ကြည့်ရှုနားဆင်ပေးကြတဲ့မြမပြည်သူများအားလုံးကိုစိတ်နှပြချမ်းသာရှင်လန်းကြပါစေရှင်။ကျမဒူလာညိုပါ။